အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ gain live ပြီးကနေပြန်ဆိုလိုက်ပါတယ်ဗျာ gain ထက်နေလေးမတွားခင်ကျွန်တော်တို့ရဲ့ YouTube channel လေးကို like and subscribe လေးလုပ်ခဲ့ပေးပါဦး application down တဲ့နေနဲ့ဟိုဒီကျွန်တော် gain file down တဲ့နေကိုကျွန်တော်မပြောပြတော့ဘူးနော်ဒါတော့ down ရတာလွယ်တယ်ဆိုတော့အဆင်ပြေမယ်လို့ထင်ပါတယ်အခုတော့ကျွန်တော်တို့ download ပြီးရလာတဲ့ file တစ်ခုပေါ့နော်အခုကတော့ application တကူက zip file application ကတော့ရှင်းပါတယ်ဖုန်းထဲမှာ install လုပ်ရမှာပဲကဲအခုကျွန်တော် game ထည့်တဲ့ဥစားတော့အမအခုကျွန်တော်တို့ zip file စိုက်ပြီ game fileရာဆိုတဲ့ application နဲ့ပေါ့နော်ရာဆိုတဲ့ application နဲ့ဝင်မယ် PDF နဲ့ဝင်မယ်တော့ select ပေးမယ် and ဒီမြားပေါ်ထောင်းနေတာနေမယ် browser PDF နဲ့ပဲပြထုတ်လိုက်ပကဲကျွန်တော်ဖြီးပြီးတော့ပြီဒီ file နေပါတော့နှစ်ခုရှိမယ်အဲ့မှာကျွန်တော်နောက်ပြန်သွားမယ် file manager ထဲမှာပြန်သွားမယ်ဟုတ်လား file နှစ်ခု file နှစ်ခုကျွန်တော်နေရာရွှေ့ပေးရပါမယ် raw ထဲတော့ကျွန်တော် application ကို install လိုက်ပါအောင်မယ်install ပြီးတော့ရင် try မယ်ဟော application လေးတာပါပြီဒီကောင်ဝင် saw လို့မရရပါဘူးဟော game file ကိုနေရာမရွှေ့ပြရသေးလို့ပါဒီကကျွန်တော်တို့ sig ဖြီးထုတ်ထားတဲ့ file ပေါ့နော် file ကိုဖြီးလိုက်မယ်ပြန် file နေရာရွှေ့ပြရပါမယ် internet မှာ android ဆိုတဲ့ထဲကို select ပေးပါ opp ဆိုတဲ့ထဲမှာထည့်ယူကြပါပြီးတော့အဲ့ဒါမှာကျွန်တော်တို့ paste ထည့်ပေးပါ copy ထည့်လိုက်တာပေါ့နော်ပြီးတော့ပြန်ပြန်ထွက်မယ်ပြီးတော့ application နေလိုက်ပါအဲ့ဆိုဒီမှာoffline ရဲ့ဟာလေးကိုနေပြီးကျွန်တော်စာဆုပ်လို့ရပါတယ်